ကဲအားလုံးပဲမင်္ဂလာပါကျွန်တော်တို့ကတော့ဇက်နဲ့ဘောလုံးကင်ညာမဲ့ဘောကက်စဝိုင်းတို့သားကြီးဖြစ်ပါတယ်ကျွန်တော်ကတော့ညိုကြီးပါကျွန်တော်ကတော့စနေပါဟုတ်ကဲ့ဒီတကကျွန်တော်တို့ပြောသွားမှာကတော့ကိုစနေအရင်ဘက်ကအကြောင်းနေနဲ့မတူတဲ့အကြောင်းအရာတစ်ခုပေါ့နော်ဘာလဲဆိုတော့ကျွန်တော်ဘောလုံးနဲ့စီးပွားရေးနဲ့ဘယ်လိုချိတ်ဆက်နေလဲဘောလုံးသင်းနေစီးပွားဘယ်လိုရှားကြလဲဆိုတဲ့ဟာတွေပြောသွားကြမယ်ကိုစနေဟုတ်ကဲ့ကိုစနေစိတ်ထဲမှာပေါ်လာတဲ့ဘောလုံးနဲ့စီးပွားရေးနဲ့ပတ်သက်တယ်လို့ပေါ်လာရင်ကိုစနေကလီးဖြစ်ဖြစ်အသင်းဖြစ်ဖြစ်ဘာတွေသွားမြင်ပြီလဲကျွန်တော်တို့ကတော့ကျွန်တော်တို့ရဲ့ယင်းနီးတာကြတော့ပရီးမီးယားလိဂ်ပေါ့နော်အဲပရီးမီးယားလိဂ်ကိုအရင်ဆုံးအဲကျွန်တော်တို့ဘောလုံးစကြည့်ပြီးဆိုတော့ဟိုကမ္ဘာဖလားတို့အဲပရီးမီးယားလိဂ်တို့ကနေပဲစကြတာပေါ့နော်ကျွန်တော်တို့မြင်တော့ဒီအင်္ဂလန်ဘောလုံးအသင်းတွေပေါ့နော်သူတို့ဘယ်လိုစီးပွားရှာနေလဲဆိုတာကြတော့ကျွန်တော်တို့အရင်တော့တီးခဲ့တာမဟုတ်ဘူးပေါ့နော်အရင်တော့ကတော့အာသူတို့ဘောလုံးကန်တယ်ဘောလုံးကန်တော့ငါတို့အားပေးတယ်ဒါပဲပေါ့နော်ဒီအဆင့်ပါပဲအဲနောက်ပိုင်းနေမှာကျတော့ဒီအင်ကြီးရဲ့စပွန်ဆာတွေပြောင်းလဲသွားတာကိုကြည့်ပြီးတော့ဟာဟာဒါတွေဆိုရင်တို့ဂျိမီလာပေါ့လေဒါတို့လည်းဟိုကဒါပေမဲ့ဘောလုံးသင်းတွေစခဲ့တာတွေအကုန်လုံးကတော့အပျော်တန်းနေပေါ့နော်အပျော်တန်းကလပ်တွေဖြစ်စတဲ့တီထောင်ကြတယ်တီထောင်ကြပြီးတော့မှအဲ့လိုအပျော်တန်းနေရတဲ့အဆင့် professional တွေကိုသွားဖို့အတွက်မဖြစ်မနေငွေကြေးကလိုလာတာပေါ့ဒါပေါ့ဒါပေါ့ကျွန်တော်ရက်ွက်ပွဲအဆင့်မှာတော့မှစပွန်ဆာတွေလိုတာကိုလိုတယ်ဘောလုံးတပွဲဖြစ်မြောက်ဖို့ဆိုတာအဲကျွန်တော်တို့လည်းစီစဉ်မှုတယ်ပေါ့နော်ကျွန်တော်တို့အပျော်တန်းနေစီစဉ်ရတယ်ဆိုတဲ့နောက်ွယ်မှာငွေကြေးပါတာဟုတ်ဦးစနေပြောသလိုပေါ့နော်ငယ်တုန်းကဘောလုံးကြည့်တာဒီဘောလုံးသင်းနေပတ်စံဘလို့ရလဲအဲညာလဲလဲမသိဘူးကြီးမှဘောလုံးကြည့်လာမှပဲဘောလုံးသမားတွေရဲ့ဥမာဂျာနယ်ဖတ်မှာပဲကျွန်တော်တို့ကသိရတာဟုတ်အချိန်မှာဘောလုံးသမားတွေရဲ့လာစာတွေဘောလုံးသင်းနေရဲ့ဝင်ငွေတွေပါလာတယ်အချိန်မှာကျွန်တော်တို့မမျှော်လင့်ထားတဲ့ပမာဏကိန်းဂဏန်းကြီးဗျဒီဒေါ်လာဆိုလဲတန်ဘလောက်တူยูโรဆိုလဲတန်ဘလောက်တို့အဲ့ဒါတော့ကျွန်တော်ပထမဆုံးအစင်းသိခဲ့ရတဲ့ဘလုံးသမားတွေဒီဘလုံးအသင်းတွေရဲ့ဒီဝင်ငွေတွေပေါ့လေဒါပေမဲ့သူတို့ဘလုံးဝင်ငွေလဲဆိုတော့ဟာကိုကျွန်တော်တတိယကိုကျွန်တော်တို့ကနည်းနည်းအသက်ခက်ကြီးကြီးမပိုင်းမှသိလာတာဘာလဲဆိုကျွန်တော်တို့ဂျာစီတွေဝယ်တယ်မာဂျန်ဒိုက်တွေပေါ့လေတော့ကြိတ်လေးတွေအစားဘာလေးတွေအစားတချို့ရောင်းကြတာဗျလိကတော့ဘလုံးအသင်းတွေရဲ့အခြေခံပတ်စံတွေကတော့ဒီသူတို့ရဲ့အမှတ်တရပစ္စည်းတွေရောင်းတယ်ပြီးတော့ခုံတွေခုံလက်မှတ်တွေရောင်းတယ်ဒီတရပဲအဓိကဝင်ငွေပေါ့လေပထမဆုံးအခြေခံအားဖြင့်ပေါ့ဒုတိယဝင်ငွေကခုနကကိုစနေပြောသလိုဒီစပွန်ဆာတွေကနေဝင်လာတယ်ဥမာရင်ဘတ်စပွန်ဆာတို့အသင်းရဲ့ training မှာဝင်မဲ့ဟိုအင်ဂျီရဲ့စပွန်ဆာတို့ဘာလို့တည်တန့်ခွဲထွက်လာတာဘူးနောက်ပိုင်းမှာတော့ဒီဘောလုံးခင်းချင်းတဲ့ဟိုစီးပွားရေးသမားတွေလှည့်ဝင်လာတာနေရာစပြီးတော့ကျွန်တော်တို့ကဘီလီယံနာတွေရဲ့ကစားတဲ့ပြိုင်ပွဲကြီးတစ်ခုလို့ဖြစ်လာတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ကိုစနစ်အမြင်ဘယ်လိုရှိအဲ့ဒါတွေကဟိုကြည့်ရှုသူနဲ့ဆိုင်တာပေါ့နော်ဘောလုံးတစ်သင်းမှာဒီဘောလုံးအသင်းအားပေးတဲ့ပရိသတ်တွေအဲ့ဒီအားပေးတဲ့ပရိသတ်တွေကိုလွယ်လွယ်ကူကူကြည့်လို့ရအောင်ဖန်တီးထားတဲ့ platform တွေအဲရင်တော့ဆိုလို့ရှိရင် ESPN တို့ဘာလို့ဆိုတာတကယ် great ကြီးတယ်သူတို့လိုအားကစား channel တွေပေါ့နော်သူတို့ကကောင်းကောင်း promote လုပ်တယ်ဘောလုံးပွဲတစ်ပွဲကိုကြည့်ကောင်းအောင်လို့ဟို slow mo တွေနဲ့ပြန်ပြတာပေါ့နော်အဲအသေးစိတ်ချက်လက်ကလေးတွေကိုပြန်ပြတာတွေပါအဲ့ဒါတွေကတဖြည်းဖြည်း detail ကျလာလေကြည့်လို့ပိုကောင်းလာလေပဲပေါ့နော်ဟိုကစားသမားတယောက်ချင်းကိုကြိုက်တဲ့ဟိုကိုရဲ့ idol ကစားသမားတွေလည်းရှိတယ်ဗျာရှိတော့သူတို့ရဲ့ဟိုခြေအနှုတ်သိမ်းလေးတွေကစားပုံကစားွက်ကလေးတွေအဲအဲ့ဒါတွေကအစဟိုတဖြည်းဖြည်းဆွဲဆောင်လာတယ်လို့ထင်တယ်အဲ့ဒီကနေပြီးတော့ဝင်ငွေတွေပေါ့နော်ဒါရုပ်တံလွှင့်ငွေတွေကဟာဒီလောက်ကြီးအောင်ရတာလားပေါ့ဒါတွေကနောက်မှကြည့်ရတာအဲ့ဒါကြောင့်မို့အသင်းတွေကဘာလို့ပရီးမီးယားလိဂ်အသင်းတွေဆိုရင်ဘာလို့ချန်ပီယံလိဂ်ဝင်ငွေရအောင်ကြိုးပမ်းနေလဲပေါ့နော်ထိတ်ဆုံးအသင်း၄သင်းထဲမှာပါဝင်ဖို့အဲသူ့အောက်မှာဆိုရင်ယူရိုပါလိဂ်အတွက်ပြိုင်ပွဲရှိမယ်ပေါ့နော်ပါဝင်ငွေရဖို့အတွက်သူတို့ဘာကြောင့်ကြိုးစားနေလဲဆိုတော့အဲ့ဒီမှာရနေတယ်ရုပ်တံလွှင့်နဲ့လွှင့်ကြီးတွေကလည်းနှုံးနေများတော့ဘူးများတော့သူတို့ကအဲ့ဒီမှာတွေလည်းဝင်ငွေတွေကလှိမ့်မီရနေတယ်ပေါ့နော်အသင်းကလည်းချန်ပီယံလိဂ်ပြိုင်ပွဲတွေကိုဝင်သွားပြီဆိုလို့ချင်းနဲ့တိတာတယ်ဗျအိမ်ဝင်ဝေးခွင့်ကံတခြားအတင်းဟိုပြိတက်တွေတခြားနိုင်ငံကသူတို့အတင်းရဲ့ fan တွေကိုပါသူတို့ဆွဲဆောင်ပြီးသားဖြစ်သွားဖြစ်တဲ့အခါကျတော့ဟိုဘာပဲဖြစ်ဘောလုံးဝင်းထဲမှာလာအားပေးပြီဆိုရင်ကိုအတင်းရဲ့အင်ကြီးကိုဝေ့ပြီးတော့ဟေးဟေးဟေးနဲ့អော်နေရတာပေါ့သူတို့ရဲ့ feeling ကိုအဲ့တော့အဲ့မာတွေကအများကြီးကြောင်းရတာမတရားပစ္စည်းဘောလုံးအသင်းဆိုတာ brand တစ်ခုဖြစ်တဲ့အတွက်နဲ့ဒီကစားသမားကြီးကိုယ်တိုင်ကလည်း brand ပေါ့နော် Ronaldo Messi တို့လိုမျိုးအဲ့လို brand ဖြစ်တဲ့အတွက်နဲ့ဒီဂျာစီရောင်းအောင်ငွေကလည်းအဲလော်လော်လာရတယ်ဗျဒီဒွေးပကန်တို့ရီယယ်ကိုပြောင်းသွားတဲ့အချိန်တုန်းကဆိုဂျာစီရောင်းရတယ်အဲ့ထက်ပိုကြီးစံချိန်တင်တာရီယယ်မက်ဒရစ်ကနေပြီးတော့သူ LA ဂလက်စီကိုပြောင်းတဲ့အချိန်မှာပိုကြီးစံချိန်တင်ပြီးတော့ရောင်းရတဲ့ဂျာစီရရှိရဘူးအဲပြီးတော့နောက်ပိုင်းမှာသူတက်စံချိန်တင်လာရောနယ်ဒိုတို့မက်ဆီတို့ပေါ့အဲဂျာစီတွေကရောင်းတော့ရောင်းရပါတယ်ဒါပေမဲ့ကစားသမားအပြောင်းရွှေ့လောက်တော့ပတ်စံအဝင်အထွက်များပဲမထင်အဲဟုတ်တယ်ဗျအဲတော့ကစားသမားအပြောင်းရွှေ့ကြတော့ပုံပြီးတုံးလိုက်တာပေါ့နော်ဒါလေးတွေကဟိုနည်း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 ချင်းဝင်လာတဲ့ဝင်ငွေတွေပေါ့နော်အဲ့လိုမျိုးဝင်လာတဲ့ဝင်ငွေတွေထဲမှာလည်းဒီ gain တွေလည်းပါတယ် gain တွေတော့ EA Sport တို့ဘာလို့အဲ့လိုမျို
ဂိမ်းတွေထဲမှာဆိုရင်လည်း FIBA ဆိုရင်လည်း FIBA ဂိမ်းတွေရှိတယ် FIBA ဆိုရင်လည်း upgrade တွေနဲ့အများကြီးလိုက်ပြီးတော့ကစားသမားပြောင်းရွှေ့တွေအသင်းပြောင်းရွှေ့နေဒါကဟိုအင်တာနက်တွေကောင်းကောင်းရနေတဲ့အချိန်မှာဆိုလို့ရှိရင်လည်း player တွေကကွင်းထဲမှာမကန်နိုင်တဲ့ player တွေပေါ့နော်ကွင်းထဲမှာမကန်နိုင်တဲ့ကျွန်တော်တို့လိုပါးစပ်နဲ့လည်းမဟုတ်လက်နဲ့လည်းကန်ကျင်တဲ့ player တွေကတီးတန့်ရှိကြတော့ရှိကြတဲ့အခါကျတော့သူတို့တွေတဲ့ပြိုင်ပွဲတွေကလည်းအများကြီးဖြစ်တယ် e-sport လောကမှာဆိုရင်အဲ့လိုပြိုင်ပွဲတွေ e-sport လောကရဲ့တကယ်ကောင်းနေတဲ့ကောင်းတဲ့လူတွေအတွက်ကိုလည်းသူတို့က game series တွေအများကြီး live ထုတ်ပေးနိုင်တယ်ဆိုတော့တော်တော်ဆုံးတာ game series ထဲမှာဆိုလို့ရှိရင်လည်းအများကြီးကိုဖြစ်သွားတာဟုတ်အဲ့ကိုစင်ပြောပါတဲ့ game တွေထဲမှာလည်းကစားသမားတွေရဲ့ပုံရိပ်အသုံးပြုခါတို့ဒီအသင်းတွေရဲ့ပုံရိပ်အသုံးပြုခါတို့ပါသေးရအောင်အဖီဖာမှာဆိုရင်အသင်းအကုန်လုံးနဲ့စာချုပ်ချုပ်ထားတယ်ဒါပေမဲ့ PES game တွေဆိုရင်အသင်းတွေနဲ့စာချုပ်မချုပ်ထားတော့ကစားသမားတွေနာမည်တွေလောက်ပဲမှန်ပြီးတော့တခြားအသင်းနာမည်တွေမမှန်တာတွေဖြစ်တတ်တယ်ပြီးတော့ဗျာကျွန်တော်တို့ဒီဘောလုံးအားကစားကိုယ်တိုင်က music concert တို့ပါလို့ဒါကျွန်တော်တို့ကပို့ပြီးတော့ပုံမှန်ရှိတယ်ပြီးတော့ပို့ပြီးတော့ပရိသတ်အများဆုံးရှိတဲ့ entertainment ဆန်ဆန်ပရိသတ်အများဆုံးရှိတဲ့အတွက်နဲ့စီးပွားရေးသမားတွေအတွက်ဆိုလဲစီးပွားရေးရင်းနှီးမြှုပ်နှံလို့အကောင်းဆုံးနေရာပဲဗျာခစ်စနစ်ရလူလာချက်တွေရအသင်းကို upgrade မလုပ်နိုင်ရင်ကျန်ခဲ့တာပဲဆိုတော့ဒီစီးပွားရေးနဲ့လည်းအသင်းကိုနောက်ကလိုက်ဖို့လည်းလိုသေးရအောင်ဒီဘာစီလိုနာအတင်းဆိုလို့ရှိရင်ဗျာအရင်ဥက္ကဋ္ဌဒီအခုလာပေါ်တာမတိုင်ခင်အရင်ဥက္ကဋ္ဌအဟောင်းလက်ထက်တုန်းကဆိုစီးပွားရေးအကျက်တဲနဲ့ရင်ဆိုင်ခဲ့ရတာဘလို့ရင်ဆိုင်ခဲ့ရလဲဆိုတော့ကိုဗစ်မှာစီးပွားရေးကျဆင်းတယ်ကွင်းတွေကိုပြစ်သက်ဝင်ဦးဆိုတဲ့အဟာရေးရဲပြီးတော့ကစားသမားအပြောင်းရွှေ့မှာပတ်စံဆုံးထားတဲ့ကော်တင်ညိုတို့လိုမျိုးဒမ်ဘီလီယိုတို့လိုမျိုးကစားသမားအပြောင်းရွှေ့တွေမှာပတ်စံဆုံးရှုံးထားတဲ့ဟာတွေအတွက်အဲဘာစီလိုနာပြန်လိုက်ရတာဗောလေပြန်လိုက်ရတဲ့အချိန်မှာဒီနောက်နှစ်တွေမှာဘာဖြစ်လဲဆိုတော့ဒီကစားသမားတွေကိုအပြီးသက်ဝင်နိုင်တော့ပဲနဲ့အငှားနဲ့ပဲခေါ်ရတာတွေလာစားရှော့ယူခိုင်းနေတာတွေနောက်ဆုံးဘလောက်ထိအခြေအနေဆိုလဲဆိုကွင်းတစ်အေးပြန်ဆောက်တော့ကွင်းအဟောင်းမှာရှိတဲ့ထိုင်ခုံအဟောင်းတွေဖြုတ်ရောင်းတာတို့ပြီးတော့ကွင်းတွင်းမှာရှိတဲ့မြက်တွေကိုအဲ့လို packaging လုပ်ပြီးတော့ထုတ်ရောင်းတဲ့အစင်းတီအောင်ရောက်သွားတာပေါ့ဗျာဆိုတော့ခုနကဟာနဲ့ပြန်ကောက်ရရင်ကိုစနစ်ပြောင်းရွှေ့မှာကျွန်တော်တို့စီးပွားရေးဆန်ဆန်ပြောင်းရွှေ့သွားတယ်ကစားသမားအကြောင်းတွေကိုစနစ်အေးတိထားရမြန်ရှိပြောပြပြောအဓိကတော့ professional ကစားသမားတွေအကုန်လုံးကသူတို့ရဲ့ပုံရိပ်ကိုပဲအဓိကဒီဆောက်ကြတာပေါ့နော်ဒီသူတို့ရဲ့နုပြုံနေတဲ့အချိန်တွေပေါ့နော်အတင်းတင်းမှာသူတို့နုပြုံနေတဲ့အချိန်မှာဘလောက်အောင်မြင်ငါဘလောက်အောင်မြင်အောင်စွမ်းဆောင်မလဲဆိုတဲ့အပေါ်မှာမူတည်ပြီးတော့သူတို့ကကြေးခေါ်လို့ရတာပေါ့သူတို့လည်းဘောလုံးသမားစီးပွားရေးသမားတွေရှိတယ်ပေါ့နော်ဘောလုံးကိုပဲ professional ကန်နေရတော့မှန်တယ်တစ်ဖက်မှာလည်းဒီလိုအပ်ချက်ရစီးပွားရေးလုပ်နေတဲ့လူတွေရှိအဲ့ဒီအပေါ်မှာမူတည်ပြီးတော့ပြောင်းကြတာပဲပြောင်းကြတဲ့အခါကျတော့ဟိုဘယ်သူတွေရှိလဲဆိုတော့ Oscar တို့ပါဆိုရင်တရုတ် Super League တို့ပါတို့ပြောင်းသွားတာပေါ့အဲ့အချိန်မှာလေတရုတ်စူပါလီကသူသူလီကို promote လုပ်လုပ်နေတဲ့ခါကျတော့ဒီနာမည်ရှိတဲ့ကစားသမားနည်းနည်းသုံးလို့ရသေးတာကစားသမားကိုငွေပုံပေးပြီးသုံးနိုင်ရှိဂျေလီတွေမှာလည်းရှိတယ်အခုနောက်ပိုင်းထူးထူးခြားခြားဆိုရင် sorry လီတွေမှာရှိတယ်ဟိုဓာရီအကုန်လုံးကစားသမားတွေကငွေကြေးတစ်ခုတည်းနဲ့ပြောင်းရွှေ့သွားတယ်လို့ဆွဆွဲဖို့တော့နည်းနည်းတော့ခက်တာပေါ့နော်တကယ်တကယ်ကျတော့ငွေကြေးနဲ့ပဲပြောင်းကြရတာဆိုတော့အေးပေါ့ကျတော့ဘလုံးသမားတွေဆိုတိုင်းလဲအဲပြီးပြည့်စုံတဲ့လူတိုင်းမရှိပါဘူးဘာသာကစားသမားတွေဆိုရင်ပူပြီးတော့ဆင်းရဲသေးတယ်။သူတို့ရဲ့အဓိကစီးပွားရေးကဘောလုံးလို့အောင်ပြောလို့ရတယ်ဗျ။အဲဘရာဇီးကစားသမားတွေကဆင်းရဲတယ်ဗောလေငွေကြေးမဲ့တယ်လို့ရေပူရအပြင်ပြောလို့ရရမယ်။ကျွန်တော်တို့အီလီဘောလုံးကစားသမားတွေကိုသွားကြည့်မယ်။ပီယာလိုတို့ဘာလို့ဆိုသူတို့ငွေကြေးလိုလိုကန်တာမဟုတ်ဘူး။ပြီးတော့ထူးထူးခြားခြားဘရာဇီးကစားသမားတွေတောင်ကာကာဆိုသူတို့ကဗီသားစုကြီးချမ်းသာတယ်။ငွေကြေးကြောင့်ကန်နေတာမဟုတ်ဘူးဆိုတော့သူတို့အတွက်အဲသူ level တစ်ခုမှထိန်းထားနိုင်မယ်လီတွေမှာပဲကန်မယ်ဆိုတဲ့သဘောလည်းတက်ရောက်တာ။အော်စကာကျတော့အခက်တယ်ဗျ။သူကိုယ်တိုင်ကလည်းငွေတော့ကလည်းဆင်းရဲတယ်။သမီးတော်မှာပေါ့နော်တနေ့မှာတက်နေပဲစားရတယ်တနေ့ကူတော်မှာတယောက်တော့ပဲစားရတယ်မိသားစုတွေလည်းများတယ်ဆိုပြီးတော့သူအင်တာဗျူးတွေမှာဖြေဘူးတယ်ပြီးတော့ထူးခြားချက်ကတယောက်စုပါလီရဲ့ထူးခြားချက်ကဒီ2016မှာသူပြောင်းငွေတော့ကသမနာရှိချင်းပြည် UK ကိုလာလဲတာဒီပရီးမီးယားလိရဲ့အလုံးလုံးပုံဂိုင်းပုံတွေကိုသူတည်သွားပြီးတော့ပြန်ရောက်တော့ဒီတယောက်ကစီးပွားရေးလုပ်ငန်းရှင်တွေအသင်းတွေထူထောင်ကြပါပေါ့နော်အသင်းတွေဝယ်ယူကြပါထူထောင်ကြပါဒါမျိုးစူပါလိကိုလုပ်မယ်လို့ရွယ်ပြီးတော့စီးပွားရေး policy ပြောင်းပေးလိုက်ရတယ်ပေါ့အဲ့အချိန်မှာကစားသမားတွေလှည့်ဝင်လာတယ်ဘရာဇီးကစားသမားတွေအာဖရိကကစားသမားတွေပတ်စံမြေများစားရတဲ့လူတွေပေါ့လीပြီးမှဘာဖြစ်လာလဲဆိုတော့တယောက်စုပါလီတို့ကထင်သလောက်လည်းမဖြစ်ဘူးပြီးတော့အမြင့်ဦးလည်းမရဘူးဒီကစားသမားတွေကလည်းလောက်လာဆန်းဆောင်နိုင်တာလည်းမရှိဘူးဆိုတော့သူ့နာမည်ကပြန်ထိုးကြလာပြန်ထိုးကြလာတယောက်ကစီးပွားရေးမူဝါဒတခါပြန်ပြောင်းလဲရပြန်ဘာပြောင်းလဲလိုက်ရလဲဆိုတော့ဒီနိုင်ငံသားလာကန်တဲ့ကစားသမားတွေဟာပြည်တွင်းရေးမှာကန်နေတဲ့သူတို့ပြည်တွင်းရေးကစားသမားတွေထက်လာစားအများကြီးပိုရတော့ဒီကောင်တွေကအချိန်တိုင်းရင်ပြပါထွက်သွားမှာပြပါထွက်သွားရင်ငါတို့ပတ်စံတွေအများကြီးပါသွားမှာဆိုတော့အကြံနဲ့အဲစီးပွားရေး policy ကိုပြန်ပြောင်းပြီးတော့မှဒီနိုင်ငံခြားကစားသမားတွေကိုလာစာ short မယ်လာစာ short ပြီးရင်အခွန်တွေထပ်တိုးတယ်ပေါ့နော်အခွန်တွေအများကြီးထပ်တိုးတော့အရင်ကဒီတပတ်ကိုဒေါ်လာ၄သန်းလောက်ရနေတဲ့ကောင်တွေဟာအခုဒေါ်လာ3000တောင်နှမမှန်တော့ဘူးဆိုတော့အနေထားကြီးဖြစ်သွားတော့အခုတရုတ်စူပါလီလည်းခက်ပြက်နေတယ်ကြားတယ်ဟုတ်တယ်ဟိုအဓိကကတော့ဒီက media ပုံရိပ်ပေါ့နော် media ပုံရိပ်ပေါ့တက်မလာတာပေါ့တက်မလာဘူးဆိုတော့လည်းဒီရုပ်တန့်လွှင့်တဲ့ပေါ်ဒီမှာမူတည်ပြီးတော့ကွာသွားတော့ဒီအခုအာရှဘက်မှာဆိုရင် sorry လုပ်တဲ့ဟာဆိုရင် Cristiano Ronaldo ပြောင်းသွားတယ်ပြောင်းသွားတာနဲ့အနောက်ကမီဒီယာရဲ့ light
လိုက်ပြီးတော့ဒီရုပ်တံလွှင့်နဲ့ဟို share ဝယ်ကြတယ်ပေါ့နော်ခုဆိုလို့ရှိရင် sorry လေးကအောင်မြင်တယ်လို့ပြောလို့ရတယ်ပေါ့နော်အတိုင်းအတာတစ်ခုတည်းနောက်ထပ်ကစားသမားတွေထက်ရောက်လာတယ်ထက်ရောက်လာတဲ့ပုံမှာအခုဆိုရင်ဥရောပကပဲဘောလုံးလွှမ်းမိုးထားတာမဟုတ်ဘဲနဲ့သူတို့က champion league လို့ဖလားပုံစံတစ်ခုပေါ့နော်ငွေကြေးဟိုစုကြေးများများနဲ့ဖန်တီးလာနိုင်ကြီးရှိတယ်လို့တော့အကုန်လုံးကသုံးသက်လာကြ sorry ကကြတော့ငွေကိုရေလို့သုံးနေတာ तू ကပြဿနာမရှိဘူးသူ့ပတ်စံတွေဘယ်ဟိုပါသွားပါသွား तू က AC ပဲပေါ့နော်တရုတ်တို့ဘာလို့ကြောက်မရအောင်တစ်ဖက်မှာနိုင်ငံရေးရရှိသူကလည်းရှေ့ဆက်ပြီးတော့ဟိုထပ်မလုပ်တော့ဘူးဒီပေါ်မှာလည်းကစားသမားတွေအနေနဲ့ဒီတင်းကျပ်တဲ့စည်းကမ်းတွေပေါ့နော်အခွန်များပြားတဲ့အခွန်တွေနောက်သူတို့ရဲ့ဝင်ငွေထိခိုက်လာမှုအပေါ်မှာကြတော့ဒီငွေအကြီးအကျယ်ပြောင်းတာဟိုဒီအဲ့မှာကြတော့စိတ်ဝင်စားမှုကနည်းတော့ပတ်စံကြောက်သွားကန်တဲ့ကောင်ကတော့ပတ်စံကြောက်ပဲဆုံးဖြတ်မှာပဲလीဆိုတော့အဲဒီ sorry league နဲ့ဒီ super league နဲ့ကနည်းနည်းမတူကွဲပြားတာတခုကတရုတ် super league ကသူအချိန်မတိုင်ခင်စီးပွားရေးဖွံ့ဖြိုးမှုအချိန်အောင်ကောင်းနဲ့ဖွင့်ပြိုးနေတဲ့အချိန်မှာသွားလှုပ်လိုက်တာလေအမှားတစ်ခုဖြစ်မယ်လို့ထင်တယ်ဗျနိုင်ငံတကာနဲ့ချိတ်ဆက်မနိုင်ဘူးလေအာနယ်ပြီးတော့ဘလုံးပွဲရဲ့ဒီစီးပွားရေးအရာတော်လကောင်ဒီပုံရိပ်ရတော်လကောင်ဘာမှမရှိတော့ဖြစ်သွားတာကိုဆော်ဒီလူကြတော့အဓိကအချက်ကရော်နယ်ဒိုဗျကျန်တဲ့ကစားသမားကြိုက်တဲ့ကစားသမားပြောင်း10ယောက်ပဲပြောင်း15ယောက်ပဲပြောင်းခုနကကိုစနေပြောသလိုမီဒီယာတွေလိုက်သွားမယ်ဆိုတဲ့ဟာမဖြစ်နိုင်အဲရော်ဒိုပြောင်းသွားပြီဆိုတာနဲ့မီဒီယာတွေမလိုက်သင့်တယ်အောင်လူကအခြေသက်ရှိနေပြီးသားမီဒီယာတွေကိုယ်တိုင်ကသူရဲ့ဒီရောက်လာတဲ့ကစားသမားပေါ်မှာဝိုင်းပြီးတော့ support ပေးကြတယ်ဗျအဲ့ဒါတော့ထုံးစံပါပဲဆိုတော့ Messi Major League ကိုပြောင်းမယ်ဆိုတော့တော့မှနည်းနည်းသတင်းတွေထွက်သေးတာပဲ Messi ဆိုရင်ဗျာ Major League မပြောင်းခင်တော့ Saudi ပြောင်းမယ်ဆိုရင်သတင်းထွက်သေးတယ်ဘာကြောင့်လဲဆိုတော့ तू ကဒီ Saudi နိုင်ငံရဲ့ခီးသွွားတန်တမန်လည်းဖြစ်တယ်Saudi club တွေကလည်း तू အသေးအံလိုချင်တယ် Messi ကအဲ့ဒါကိုမပြောင်းလိုက်ပဲနဲ့ Inter Miami ပြောင်းသွား Inter Miami ကိုပြောင်းတော့လဲ Apple company နဲ့ဒီ Major League နဲ့က 2.5 billion တန်နဲ့စာချုပ်ချုပ်ထားတယ်ဘာလဲဆိုတော့ရုပ်တန်လွှင့်ကရုပ်တန်လွှင့်ကစာချုပ်ပဲ Apple TV နဲ့ချုပ်ထားပြီးတော့ Major League club ပွဲတွေတော်ချော့ပြရယ်ဗျာအဲ့တော့အဲ့ဖြစ်ရလေးဖြစ်သွားတာကကျွန်တော်တို့ Messi မပြောင်းခင်တလားလောက်အလိုမာမာဖြစ်သွားတာအဲတည်စာပြောရမယ် Global Brand ဖြစ်တဲ့ Apple လိုမျိုးကုမ္ပဏီကြီးတောင်မှာပဲကျွန်တော်တို့အများစိတ်ဝင်စားနေပါတယ်ဆိုတော့ဥရောပဘောလုံးလောကဒီ American ဘောလုံးလောကကိုစိုက်ပြီးတော့ချင်းကပ်နေပြီပေါ့နော်ဆိုတော့နောက်ပိုင်းမှာလည်းဒီစီးပွားရေးသမားတွေဒီထက်ပိုကြီးတဲ့စီးပွားရေးပုံစံကိုမြင်ရမယ်လို့ကျွန်တော်ထင်တယ်ဗျအစားတွေမှာယင်းနှီးမြှုပ်နှံကြတဲ့ဟာကြတော့သူတို့ရဲ့စီးပွားရေးအမြင်ပေါ့နော်အစားတွေမှာယင်းနှီးမြှုပ်နှံရရင်ကော်ကောင်ဖြစ်သွားရင်ပို့ပြီးတော့အကျိုးမြတ်ကြီးရအောင်နောက်ပြီးတော့ဗျာမက်ဆီနဲ့ရိုနယ်ဒိုဆိုတာကကြတော့ဂုတ်နှစ်ဂုတ်ကဲသူတို့နှစ်ယောက်ရဲ့ဆန်းဆောင်ရည်တွေကိုလည်းမဖြစ်မနေအတိမပြူအောင်တော့သူတို့ရဲ့ကြိုးစားအထောက်မှုတွေပါအဲ့ဒီနှစ်ခုကမတူညီတဲ့လီးနှစ်ခုကိုပြောင်းသွားတယ်ပေါ့နော်အဲ့ဒီလီးနှစ်ခုသလုံးကလည်းဟိုပြောင်းသွားတဲ့ပုံမှာကဝိုင်းပြီးတော့ promote လုပ်ကြတယ် Apple က sorry ကိုစာချုပ်ချုပ်ဖို့ဆိုရင်ငွေကြေးအရဝင်ဖို့ကခက်တယ်ပေါ့နော် sorry ရဲ့ဒီလက်ရှိဟိုရှိနေတဲ့ဟာတွေပိုင်းနဲ့ဟိုဘက်မှာ sorry league မှာကကြတော့သူအတင်းနဲ့သူရုပ်တံကိုထောင်လို့တောင်ရတယ်ထောင်ထားတဲ့ဟာတွေလည်းရှိတီးတဲ့နောက်တစ်ခုကိုခေါ်ပြီးတော့လှုပ်เสียမလို့ဗျာလှုပ်ရင်လည်းစီးပွားရေးအရသူကအကျိုးမြတ်ကြီးရဲ့စာချုပ်တွေပဲချုပ်မှာအဲ့ဒါကို Apple ကလည်းကောင်းကောင်းမြင်တယ်မြင်တဲ့ခါကျတော့ American လိုနေရာမျိုးကျတော့အကျိုးမြတ်မရှိရင်မဆန်းညင်ဘူးဗျာတခြားလူတွေက Apple ကကျတော့အဲ့ဒီနေရာမှာသူလုံမှုယူထားတယ်လို့ပဲမြင်တယ်ကျွန်တော်တို့ American မှာ American ဘောလုံးရှိတယ် Rugby အားကစားရှိသူတို့ Rugby ကကျတော့လက်နဲ့လဲကန်တယ်ကန်လဲကန်တယ်ဒါပေမဲ့ပြည်တွင်းမှာပဲအောင်မြင်တာဗောနော်ဒီ global တော့ဖြစ်မလာဘူးအခုဆိုတိတာပြဗျာမက်ဆီတို့ဘာလို့ရောက်သွားတဲ့အချိန်မှာဆိုရင် Hollywood တိုင်းဝိုင်းအကုန်လုံးကလည်း DOY မျိုး sport ဟာမက်ဆီနဲ့မက်ဆီပွဲသွားကြည့်ရင်လည်းသွားကြည့်တဲ့လူတွေလည်းအများကြီးပဲတကယ်နာမည်ကြီးတွေလည်းဘာဖြစ်လာတာလဲဆိုတော့လူစိတ်ဝင်စားမှုကမြင့်လာတယ်အဲ့ဒီပုံမှာလည်းအသင်းကြီးရဲ့ sponsor ပုံစံကြီးလည်းပြောင်းသွားတယ်ဟို American ဆိုရင်အခုစပြီးတော့ပြောင်းနေပြီဗောနော် Major League ရဲ့ပုံစံကြီးကပြောင်းနေတဲ့ပုံမှာမက်ဆီလမ်းပဲရှောင်နေအောင်သူတို့ကတန်သွားပြီဗျာအဲ့ဒါမယမ်ဘီကိုမက်ဆီပြောင်းသွားတော့ကလည်းဒီဟောလိဝုဒ်မှာရှိတဲ့ဒီ celebrity တွေက why me support ပေးကြတယ်ကိုင်းနဲ့သွားကြည့်ကြတယ်ဆိုတော့ဟာအထက်ဒီ Travis Scott show ပွဲတစ်ပွဲတော့က Inter Miami အင်ဂျီဝစ်ပြီးတော့ Travis Scott ကတချင်းဆိုတာဆိုတော့သူရဲ့ပရိသတ်တွေတော်တော်များပြောလာတဲ့စကားကဘာလဲဆိုတော့ငါတို့ကမက်ဆီကိုမသိ Travis Scott တည်းဒါပေမဲ့ Travis Scott ကမက်ဆီအင်ဂျီဝစ်လို့ငါတို့အခုမက်ဆီကိုလိုက်အားပေးတော့မယ်ဆိုပြီးတော့ဒီ Twitter တွေမှာ blue ပြန်နေအောင်စာသားတွေတွေ့လိုက်ရတယ်ဗျာအဲ့ဒါလည်းသူတို့စီးပွားရေးသမားတွေအဲ့တော့ဆိုရင်ဂွင်ပေါ့ဗျာ idol တွေနဲ့လှူစားတဲ့ဂွင်ပေါ့လေဒါကတော့ဟိုစီးပွားရေးတမားကတော့ဘယ်ကောင် brand လဲပေါ့နော် brand ဖြစ်တဲ့ကောင်ငါတို့ brand like ကတ်မယ်ဆိုရဲဟာကတော့ဟိုလုံးပါပဲဒီ brazil ရဲ့ဒိုကြီးတို့တကယ်ကောင်းနေတဲ့အချိန်မှာ pepsi ရဲ့ကြော်ညာတကယ်အလံကြီးနောက်ပိုင်းကျတော့ဒီ fashion လောကကိုပါဘောလုံးသမားတွေကတိုးလာတာဒီစီးပွားရေးကိစ္စနဲ့ပတ်သက်လာလို့ရှင်ကျွန်တော်တို့ခင်မှာဆို david beckham ပေါ့နောက်ပြီး cristiano ronaldo တို့ဆိုရင်နောက်ပိုင်းကျတော့ body တွေလှတယ်ဗျလှတဲ့အခါကျတော့ဒီ underwear ကြော်ညာတာတို့ဘာလို့အများကြီးတွေဖြစ်လာတာဗျာကျွန်တော်တို့ဟိုသူတို့နဲ့ဆက်ဆက်ပြီးတော့ဗောနော်သူတို့ရဲ့ image တွေကိုဟိုတုံးလာပြီဗောနော်ဘောလုံးဘက်ကိုမျက်စိတွေကြာလာကြပြီပြီးတော့ကစားသမားတွေဒီတင်းနဲ့တင်းပြောင်းရွှေ့ရတဲ့ခါမှာလဲ
လက်မှတ်ထိုးကြီးတို့တရားပုံရဲ့အုံပြူခါတို့ပါလို့ပါတယ်ဗျအဲ့ဒါနောက်ပိုင်းခေတ်တွေမှာဆိုဟာတွေကပုံကြီးပဆန်ရတယ်ဗျ MRB ဆိုလက်မှတ်ထိုးခါကြီးဗျတန်းတရာလားမသိဘူး PSG မှာပေါ့လေလက်မှတ်ထိုးကြီးပဲเนาะအဲ့ဒါတန်းတရာဆို PSG တို့ကိုလည်းဝယ်ထားတဲ့အသင်းပိုင်ရှင်တွေကလည်းချန်ပီယံလိလိုချင်တယ်သူတို့ကဥရောပမှာအောင်မြင်ချင်တယ်ရမှာမရဘူးဒီကောင်တွေကလိုချင်တယ် PSG မျိုးကိုဝယ်ပြီးတော့ collection 7ယောက်ခေါ်ပြီးတော့ချန်ပီယံလိအောင်မြင်ဖို့ယူမယ်ပေါ့ဗျာဆိုတော့အဲ့လိုအသင်းတွေကြောက်လဲဒီ plus အောင်မြင်မှုပဲလိုတော့တယ်ဗျာသင်းတဲ့စီးပွားရေးရှာလားဆိုတော့လည်းပြောရခက်တယ်ဘာလို့လဲဆိုတော့သူတို့ကိုယ်တိုင်ကရန်ချမ်းသာပြီးသားလူတွေဖြစ်နေတယ်တချို့အသင်းတွေတော့ရှိရပါဘူးဥပမာမန်ယူလို့ဆိုဂလေးသားတို့လို့အရင်တော့ကဒီအာဆင်ဝင်းကလက်ထပ်လုံးအောင်ဆိုဒီအာဆင်နယ်အသင်းပိုင်ရှင်တို့လိုမျိုးကစားသမားတွေကိုဝယ်မယ်ဆိုတာမရှိဘူးအာဆင်ဝင်းကကင်ခဲ့တော့မှာပေါ့အာဆင်နယ်ကစားသမားဝယ်တယ်လို့ပြောရတာရှားတယ်ဒီတရားဒီလုံးအတွင်းမှာပေါင်ပန်း93နဲ့ဆိုတာတော်တော်ရှားရှားဆိုတော့သူတို့ကဘာလုပ်လဲဆိုကစားသမားတွေရောင်းတယ်ရောင်းတယ်ရောင်းတယ်အသင်းတိဆောက်တယ်ဒီဘန်နာရေးစီးမင်းစည်းကမ်းနေနဲ့ပြန်ပြီးတွက်ချလိုက်တဲ့အချိန်မှာလဲအသင်းတောင်တင်းရေးတွေမဟုတ်ပြန်ပိုင်ရှင်တွေရဲ့စီးပွားရေးစီဝါရီတက်ဆိုတဲ့ဟာအပြင်ပိုမထွက်လာဘူးအဓိကကျွန်တော်တို့ကဒီအကစားလောကကိုဘောလုံးလောကကိုဘီလီယံနာတွေစိတ်ပြီးတော့တောက်လျှောက်ဝင်လာကြတဲ့အပေါ်မှာနံပါတ်1သူတို့ဘာလို့ချင်လဲဆိုတဲ့ဟာကိုကျွန်တော်တို့ကတခြားသိဖို့လိုတယ်နံပါတ်2ကသူတို့ဘလို့ပုံဖော်မလဲဒီပတ်စံတွေအလုံးရင်းနဲ့ဒီအကစားလောကကိုသူတို့ဘလို့ပုံဖော်ကြမလဲနောက်ဆိုကျွန်တော်ပူတော်ဆိုးလာတော့မှာဗျာအကစားလောကပေါ်ဒီဘောလုံးလောကပေါ်ဒီပတ်စံနဲ့ငွေကြီးနဲ့စီဝါရီနဲ့ချဲလက်လွှမ်းမိုးဖို့ကြိုးစားလာတဲ့အခါမှာတော်တော်တိုင်ပတ်ကုန်ကြလိမ့်မယ်လို့ထင်တယ်အထူးသဖြင့်ပရိသတ်တွေပေါ့လေအဲကျွန်တော်တို့ပရိသတ်တွေနဲ့အပေးပဲရှိတယ်သူတို့ပေါ့ကျွန်တော်တို့က supporting တက်ဆိုတော့ကျွန်တော်တို့လူတွေအများကြီးရှိနေလေသူတို့တွေကစီးပွားရေးကောင်းနေလေပဲဆိုတော့သူတို့စီးပွားရေးကဘယ်လိုပုံစံနဲ့ကျွန်တော်တို့စီကရှာမလဲကျွန်တော်တို့စီကတူတူတန်ရှာမလားဥပမာအသင်းအသင်းကိုကျွန်တော်တို့ကအားပေးမယ်ဆိုရင်အသင်းအသင်းဟာအထိုက်အယောက်လည်းအောင်မြင်ရမယ်ဗျာအထိုက်အယောက်လည်းကြည့်ပြောရှိပြောဖြစ်ရမယ်သူတို့ကန်တဲ့ပွဲစဉ်တွေအစဆိုတော့ဒီလိုပေါ်ရအစသူတို့လုံးမလာပြီးတော့ Premier League ရဲ့အခုလူစိတ်ဝင်စားမှုကောင်းအောင်ဒီဒိုင်းနေနဲ့အဖွဲ့ချုပ်တွေနဲ့အဲဒီအသင်းအနေနဲ့ဝိုင်းလုံနေကြရဲဆိုတဲ့ဟာမျိုးကလည်းမဖြစ်နိုင်ဘူးလို့လည်းမပြောလို့ဒီကဖြစ်လဲဖြစ်နိုင်တယ်ဒါပေမဲ့ဘလိုပုံစံနဲ့သူတို့လှုပ်လဲဆိုတဲ့ဟာတွေကျွန်တော်တို့ကစောင့်မကြည့်နိုင်တော့မသိရဘူးအဲ့ဒါတွေရောနည်းနည်းပြဿနာရှိမှာနောက်ဒီစီးပွားရေးကြီးစိုးလာတဲ့အခါမှာပေါ့လေဒီစီးပွားရေးကြီးစိုးလာပြီးနောက်ပိုင်းမှာဘောလုံးလောကပေါ့ပေးသက်တွေမြင်လာတဲ့အမြင်တွေကလည်းအများကြီးပုံတော့ဒူလောတွေနဲ့အများကြီးဖြစ်တယ်ဟိုဖြစ်တဲ့ပုံမှာလည်းဒီအင်္ဂလန်ဘောလုံးကပြိုင်ဆိုင်မှုအပြင်းထန်ဆုံးပြိုင်ဆိုင်မှုအပြင်းထန်ဆုံးဆိုတော့ဂုံကိုလည်းသူတို့ကဆက်ပြီးထင်ဒါမှလည်းသူကစိတ်ဝင်စားမှာပေါ့သူလွတ်လွတ်ကျွတ်ကျွကြီးပြားရှေ့ကတကောင်နဲ့ပြေးနေတယ်မြင်းပွဲလိုမျိုးတကောင်နဲ့ကပန်းဝင်တော့မှတည်နေတယ်ပွဲကိုဘယ်သူမှစိတ်ဝင်စားကြည့်မှာမဟုတ်ဘူးဟိုအဲ့ဒီပုံမှာလည်းသူတို့ကတော့ဖန်နီးမှာပေါ့နော်ဖန်နီးတယ်ဆိုတဲ့နေရာမှာလည်းခုနပြိတက်တွေဆွဆွဲသလိုမျိုးဒိုင်နေနဲ့ပေါင်းပြီးဖန်နီးတယ်ဆိုတာဥမာအာဆင်နယ်တသင်းနဲ့ကဗျာရှေ့ကနေပြောဥဆောင်ပြီးပြေးနေမယ်အမှတ်တရအများကြီးရနေတယ်တပွဲသုံးဖက်နဲ့ရနေမယ်ဆိုလို့ချင်းတချို့50-50အလုံးတွေကိုတစ်ဖက်အသင်းကိုပေးပစ်လိုက်တာတို့အာဆင်နယ်အသင်းကသူရမှတ်သုံးဖက်နဲ့ဆုံးရှုံးသွားတာမဟုတ်ဘူးသူ့ရဲ့ပြိုင်ဘက်ကလည်းနောက်သုံးဖက်နဲ့ကတ်လာတာအဲ့လိုမျိုးဖြစ်မယ်ပေါ့နော်တခြားအသင်းတွေလည်းအဲ့လိုပါပဲတို့ထိတ်ဆုံးကနေပြီးတော့အပြေးခံမှာမဟုတ်ဘူးလို့မြင်တယ်ကျွန်တော်တို့လည်းပရီးမီးယားလိဂ်ကိုကြည်တိုင်းကြည်ဒီလိုပဲပေါ့နော်စပိန်လာလီဗာဘက်ကိုကြည့်လို့ရှိရင်လာလီဂါမှာပြိုင်ဆိုင်စရာနှစ်သင်းသုံးသင်းပဲရှိနှစ်သင်းပါပဲအက်တလက်တီကိုတော့မှကျွန်တော်တို့ကဒီ2019နောက်ပိုင်းနှစ်တွေပတ်ချလဲလောက်မှာပဲနည်းနည်းအဆင်ပြေတာကျန်တဲ့နှစ်တွေကအဆင်မမပြေတာအသက်လက်ဒီကိုလဲကျွန်တော်တို့ကအသင်းပေါ်ပဲကျွန်တော်တို့ fan အနေနဲ့အသင်းပေါ်ပဲပေးနေရမှာမဟုတ်ဘူးကျွန်တော်တို့ကဘူဂီတွေကိုလဲပေးရတယ်ဟာဒါကလေးမနေနိုင်မထိုင်နိုင်နဲ့ဘောလုံးပွဲသွားလောင်းမင်းရင်လဲဘူဂီတွေကိုလဲပေးရတယ်လောင်းသားတိုင်းဒီလူတွေကလဲဗျာဒီဘောလုံးပွဲပေါ်မှာကြည့်နေမှာပဲသူတို့အကျိုးစီးပွားဒါနဲ့တည်နေရဘူးတည်နေတဲ့အခါကျတော့သူတို့ကြည့်မယ်သူတို့မှန်းကြမယ်မင်းကြပြီးရင်ဒီကျွန်တော်တို့လိုငမြောင်းငချောက်ဒီဘောလုံးပွဲလောင်းတဲ့လူတွေစီကပတ်စံတွေကိုသူတို့လည်းတဲ့ပြီးယူမယ်ယူပြီးရင်ဒီပေါ်မှာလည်းသူတို့ကဝင်ပြီးတော့နှောက်မယ်အဲ့လိုမျိုးနှောက်လို့ရတဲ့ဟာသမျှအကုန်လိုက်နှောက်ပြီးတော့သူတို့လုံးကြမှာပဲအေးပေါ့သူတို့ကလည်းဒီပွဲရလက်ကိုသူတို့ကလည်းသူတို့တအားသလောက်ဖန်တီးနိုင်သလောက်ဖန်တီးမှာပဲလေအဲ့ဒါတော့ကျွန်တော်တို့ပြောလို့မရဘူးပေါ့စကားမဆက်ပြောရရင်ကျွန်တော်တို့ဒီစီစဉ်မှာပေါ့လေဂိမ်းပေါင်း900လဆော့လို့ရတဲ့ဂိမ်းတွေလည်းကြော်ညာပေးမှာမဟုတ်ဘူးပြီးတော့တခြားဟာလည်းပါမို့ပေါ့ဒီတော့စင်မကောင်းပါဘူးလို့ဒါလေးတခုတော့ပြောချင်ပါတယ်တနေရာထဲမှာဆော့လို့မရဘူးဂိမ်းပေါင်း900တခြားနေရာမှာတော့ဆော့ပေါ့ဗျာတနေရာထဲမှာဆော့လို့မရဘူးဆိုတော့ဟုတ်ပြီဆိုတော့ဒီကျွန်တော်တို့နောက်ထပ်အသင်းပိုင်ရှင်တွေရဲ့လှည့်ကွက်တွေရှိတယ်ဗျအများကြီးဘာလဲဆိုတော့ဒီစပွန်ဆာတွေလှည့်ယူတာမန်စီးတီးအသင်းဆိုသူတို့ရဲ့ETH စပွန်ဆာကိုသူတို့ကလှည့်ယူတာဒီဂျင်ဘက်စပွန်ဆာကိုတစ်နှစ်တန်း80တန်း80တန်း100ပတ်ချလဲနီးပါးအမှန် ETH ကလည်းသူတို့ကုမ္ပဏီပဲဒီ FFP စီးမြင်ရဗျာဒီဘာဖြစ်လဲဆိုတော့ဒီအသင်းရဲ့ဝင်ငွေထွက်ငွေဟာညီမျှရမယ်အဲ့ဒါကြီးကမန်စတီးလိုအသင်းနေပြီးတော့ပတ်စံရှိရချမ်းသာတဲ့အသင်းတွေကြီးကြတော့မလိတ်တပတ်လုတ်လို့ရတယ်စီးပွားရေးအရာကိုပဲစီးပွားရေးခွင်နေရကိုပဲမလိတ်တပတ်လုတ်လို့ရတယ်အသင်းသေးရကြတော့မလိတ်တပတ်လုတ်လို့မရဘူးဘာလို့ပတ်စံမှာမရမှရမနေရဗျာအထွက်ကိုဘယ်လိုပြမလဲဆိုတဲ့အားမျိုးကြီးအခက်အခဲရှိတာဆိုတော့အထွက်တွေပဲရှိရဒါမှအရာမှရမနေအပြောက်အဝင်ဘယ်လိုပြမလဲပေါ့
အဲ့ဒါလေအင်္ဂလန်ဘောလုံးဖွဲ့ချုပ်ကဟိုါဗျဒီငွေ3နဲ့ဆိုတဲ့ပုံမှာလေသူတို့ကအနောက်မှာအခွန်နေရှိတာအခွန်နေရတော့ရှောက်သူတို့စီရတယ်3လေမင်းတို့3ညင်3ငါအခွန်ရမယ်ဆိုသူတို့ကအတင်းကြီးတွေမှာအဲ့ဒီရနေတဲ့ဒီကိစ္စတွေကိုသူတို့ကမတည်ဘူးလားဆိုတော့သူတို့လည်းတည်တယ်တမင်ကဟပေးတာဗျအဲနောက်ပြီးတော့သူတို့ရဲ့ဘဏ္ဍာရေးစီမင်းရဒီအတင်းတွေကဝင်ဝင်နဲ့ထွက်ဝင်မမျှဘူးတခါတည်းပုံရောပြီးလောင်းစားလုလိုက်တယ်လို့ပေါ့နော်အခု Everton အေးအေးယူလိုက်တဲ့ကိစ္စဆိုလို့ရှင်ဒါတည်တာတယ်ဗျအဲအဲ့လိုမျိုးဟိုမမြတ်တောင်ဖြစ်နေတဲ့ဟာတွေကဘာလဲဆိုတော့ဟိုသူတို့ကဒီအသင်းတွေကိုလည်းဆက်ရှိစေခြင်းတယ်ဆက်ရှိစေခြင်းတဲ့ခါကျတော့ဒါပေမဲ့ဟိုအောင်မြင်မြင်နဲ့ကြီးမားကြီးရှိနေနဲ့ဒီဘန်နာရေးကိုမင်းတို့လည်းပဲမျှအောင်သုံးပတ်စံပုံမပဲလူဝဲပတ်စံမပုံရင်လူမွယ်နဲ့မင်းတို့ဘာလို့မင်းတို့ကြိုက်တယ်လို့ရှာဆိုပုံစံမျိုးနဲ့တစ်ဖက်မှာလည်းအဲ့လိုဒီမန်စီးတီးလို့လို့အိန္ဒိယကသူ့ရဲ့အင်ဂျီစပွန်ဆာတွေပေးတယ်ဒီစပွန်ဆာကိုလည်းလိုသလိုစာချုပ်ချုပ်တယ်ပေါ့နော်လိုသလိုစာချုပ်ချုပ်ပြီးတော့ကစားသမားဟိုသုံးဖို့လူတိုင်းဒီရနေပြီးတော့သူတို့ရဲ့ဗန်နာရေးစီးမျိုးလိုက်လိုက်ညှိပြီးတော့တုံးတယ်ပေါ့ဒီမျက်နှာကြီးကဟင်းဖက်ပါဖြစ်ပတ်စံချမ်းသာပြီးတော့ခိုင်ခိုင်မာရှိတဲ့အသင်းမျိုးကဗျာအချိန်မျိုးပြိပတ်များနိုင်တယ်ပြိပတ်များနိုင်တဲ့အလျောက်အချိန်မျိုးအေးသိရမလားစိတ်ဝင်စားမှုအောင်မြင်မှုတွေကရနိုင်တယ်ဆိုအသင်းသေးတဲ့အနေနဲ့ဆိုပြိပတ်လည်းများများမလာနိုင်ဘူးပြီးတော့ပတ်စံကလည်းဒီထက်ပိုပြီးတိုးများနိုင်ဘူးဆိုတဲ့ဟာတွေကိုသူတို့မျက်နှာလဲကဲပြီးအရင်လှုပ်လွန်တယ်ဗျာအသင်းကြီးတွေကိုပို့ပြီးတော့ပတ်စားပြီးထားသလိုဖြစ်နေအပေါ်ပိုင်းကအလွှာလောက်ပဲရှိသေးတယ်ဗျာအခုတို့ကျွန်တော်တို့မြင်ရတဲ့အလွှာလောက်ပဲရှိသေးတယ်အထက်ကအလွှာဘယ်နဲ့ထပ်တောင်ရှိနေဦးမလဲအလွှာအထက်ထက်နောက်မှာရောဂျိုးသားစီးပွားရေးအပြင်တခြားလောင်းသားတွေတခြားလက်ပေးလက်ယူတွေအများကြီးရှိနေဦးမှာပဲအဲ့အလွှာသီးသီးတွေကိုလည်းနည်းနည်းဟိုရင်းဖြစ်ဖို့လိုတယ်ဗျစောင့်ကြည့်ဖို့လိုတယ်လက်ပေးလက်ယူကိစ္စတွေမှာဗျာလက်ပေးတဲ့လူကလည်းကြည့်ပြီးတယ်လက်ယူတဲ့လူကလည်းကြည့်ပြီးတယ်ဆိုရင်ဒီမှုကိုလိုက်ဖို့ကအရန်ခက်ခဲရန်ခက်တယ်လေဆိုတော့မျက်နှာကြီးကဟင်းဖတ်ပါဗျာကျွန်တော်တို့နည်းနည်းခြုံပြီးပြောရမယ်ဆိုရင်တော့ပတ်စံရှိတဲ့စီးပွားပတ်စံချမ်းသာတဲ့တောင်တင်းနဲ့အသင်းတွေကိုပိုင်ထားတဲ့စီးပွားရေးသမားတွေအတွက်ကအဲလုံတိုင်းဖြစ်နေအောင်ပါပဲသူတို့လိုချင်တာကသူတို့မှာနှစ်ခုပဲရှိတယ်အသင်းအောင်မြင်ဖို့လားဒါမှမဟုတ်ကိုစီးပွားရေးအောင်မြင်ဖို့လားအသင်းအောင်မြင်အောင်လုပ်မယ်ဆိုရင်ကိုစီးပွားရေးအောင်မြင်ဖို့ကိုလည်းနည်းနည်းအဲတော်တော်တွက်ရမယ်ပလေဒါမှမဟုတ်နည်းနည်းတော့ချန်ထားမှရမယ်ပေါ့စီးပွားရေးဒီပဲတသက်အောင်မြင်ဖို့ဆိုရင်တော့အဲအသင်းအောင်မြင်ဖို့အလားအလာကဖြစ်နိုင်ချေအလွန်နည်းတယ်ဗျစီးပွားရေးပဲတော်တော်အောင်မြင်သွားလိမ့်မယ်ကျွန်တော်တို့ဒီဘောလုံးလောကမှာစီးပွားရေးသမားတွေကြီးပဲအများကြီးဖြစ်လာလိမ့်မယ်ပတ်စံချမ်းသာတဲ့ကောင်တွေအများကြီးဖြစ်လာလိမ့်ပြီးတော့ဒီအသင်းအောင်မြင်မှုတွေအသင်းရဲ့ရတ္တတွေဆိုတာကိုသူတို့ဖန်တီးထားတဲ့အရာတွေပုံမှန်ပဲမူတည်နေလိမ့်မယ်ကျွန်တော်တို့ရဲ့ဒီအခုပြောတဲ့အကြောင်းအရာတွေကိုဆက်ပြီးနားထောင်ခြင်းတဲ့လူတွေကတော့ကျွန်တော်တို့အဲ BPM ပေါ့နော်ဘာမှ podcast network ကို like and follow လေးလုပ်ထားပြီးတော့ကျွန်တော်တို့ရဲ့ပတ်စင်တင်ဆက်မှုတွေကိုအဲနားထောင်လို့ရပါတယ်